မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဧပြီလ6ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ 16 မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအားလုံးကဒီနေ့သတင်းတွေထဲမှာတော့ရွှေကုတ်ကိုလောင်ကစားမြို့အနီးမှာကရင်တော်လှန်ရေးတပ်ဖွဲ့တွေနဲ့စစ်ကောင်စီနေကြားဆောင်တပ်တွေအကြားဒီကနေ့အချိန်ထိတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။ကချင်ပြည်နယ်ရွှေကူမြို့နယ်တွေကရွာတရွာကိုစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တယ်လို့လေရင်နဲ့လည်းပုံကျဲခဲ့တဲ့အတွက်အိမ်တွေပျက်စီးကုန်ပါတယ်။သတင်းလွှာတွေထဲမှာတော့ UWSA ဝါတပ်ဖွဲ့တွေတန်လွင်မြက်အနောက်ချမ်းကိုဘာလို့ကူးလာကြတာလဲရခိုင်မှာအပြစ်ရထားပေမဲ့လူမှုစီးပွားဘဝတွေမပြောင်းလဲကြတာဘာကြောင့်လဲဆိုတာနဲ့လီဒိုလန်းကတောင်သူတွေနှစ်ချို့လာတဲ့အကျွေးတွေပြန်ပေးဆက်ရမှာဖြစ်လို့ဘလို့အခက်ကြုံနေကြတယ်လဲဆိုတာတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါတိုင်းမြန်မာနယ်စပ်မြန်မာပဲချံကာမြဝတီမြို့မြောက်ဖက်ရွှေကုတ်ကိုကာစီနိုတုံမြုတ်တစ်စီမံကိန်းအနီးတော်လန်ရေးပူပေါင်းတက်တဲ့စစ်ကောင်စီနယ်ချာဆောင်တက်ပြည့်ပူပေါင်းတက်တို့ဒီနေ့ဧပြီလ6ရက်နေ့အထိတိုက်ပွဲဆက်ဖြစ်နေပြီးလက်ရှိမှာဒေသခံ 3,000 ကျော်လောက်ကထိုင်းနိုင်ငံပဲချံကိုထွက်ပြေးတင်းရှောင်လာကြတယ်လို့သိရပါတယ်တင်းရှောင်လာတဲ့မြန်မာပဲချမ်းကဒေသခံပြည်သူတွေကိုနှွားချံရပါချံတွေမှာနေရာချထားပေးပြီးထိုင်းစစ်တပ်ကလုံခြုံရေးယူထားပေးပါတယ်။လိုအပ်တဲ့ကူညီတွေကိုထိုင်းရက်ဖက်အဖွဲ့နဲ့အုပ်ချုပ်ရေးတာဝန်ရှိသူတွေကလှုပ်ဆောင်ပေးနေတယ်လို့စစ်ရှောင်တွေကိုကူညီပေးနေတဲ့ဒုက KIC တင်းဌာနကိုပြောပါတယ်။မြဝတီမြို့နယ်ရှိကုတ်ကိုမြို့တစ်အနီးထီးကော်ထောရွာကကရင်နယ်ချားစောင့်တပ် PGF ကင်းစခန်းတစ်ခုကိုကင်းမျိုးတလူမြောက်ရေးတပ်မတော် KNL ပူပေါင်းတပ်ဖွဲ့တွေကပုတ္တဟူးနေ့မနေ့ကမနေ့ပိုင်းမှာစီးနင်းတိုက်ခိုက်ပြီးတဲ့နောက်ဒီနေ့ဒီချိန်ထိတိုက်ပွဲတွေဆက်ဖြစ်နေတာလို့ဒေသခံတွေကပြောပါတယ်ကချင်ပြည်နယ်ရွှေကူမြို့နယ်စီတာရွာရဲဧပြီလ5ရက်နေ့မှာစစ်တပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးတွေကြောင့်လူနေအိမ်တွေမီးလောင်ပျက်စီးခဲ့တယ်လို့လေရင်နဲ့လည်းပုံကျဲခဲ့တာကြောင့်လူနေအိမ်တွေထပ်မံမီးလောင်ပျက်စီးခဲ့တယ်လို့ရွှေကူဒေသခံတွေက NMG ကိုပြောပါရယ်လေရင်ကနေပုံကျဲခဲ့တဲ့အတွက်ရွှေကူမြို့နယ်အတွင်းကရွာ3ရွာကနေအိမ်တွေမီးလောင်ပြာကျပျက်စီးခဲ့တဲ့အပြင်စီတာတိုက်နယ်ဆေးရုံလည်းမီးလောင်ပျက်စီးသွားခဲ့ပါရယ်ခလာရခွန်ခွန်ခလာရ10ကအင်အား60လောက်ပါတဲ့အဖွဲအပြင်ဗမော်အခြေဆိုင်ခမာယ236ကအင်အား80ပါပူပေါင်းအဖွဲနဲ့ KIA PDF ပူပေါင်းတပ်ဖွဲ့တို့အကြားတိုက်ပွဲဖြစ်ပွားခဲ့ပြီးမဝင်းကြီးရွာစီမူကြီးရွာတို့ကိုလည်းမိရှုဖျက်ဆီးခဲ့တဲ့အပြင်စီတာရွာကိုလည်းမိရှုခဲ့တာဖြစ်ပါရယ်ဂရင်းနီဘီနဲ့ရှမ်းပြည်တောင်ပိုင်းဒေသအပဝင်စစ်ကောင်စီကစစ်မျက်နှာပြင်9နေရာလောက်နဲ့ထိုးစစ်ဆင်တိုက်ခိုက်မှုပြုလုပ်ခဲ့ပြီးမတ်စလတလတာတွင်နှစ်ဖက်ထိတွေ့တိုက်ပွဲပြင်းထန်ခဲ့ပါတယ်။မတ်စလဆန်းလောက်ကနေပြီးဧပြီလ5ရက်နေ့ထိစစ်ရဲအခြေအနေပြင်းထန်နေတယ်လို့စစ်ကောင်စီနဲ့နေမြေထိန်ချုပ်မှုကိုပြန်ဆိုင်လွတ်ယူနေတဲ့အခြေအနေမှာရှိနေတဲ့အကြောင်းနဲ့မိုးဝမကျခင်ထိတွေ့တိုက်ပွဲတွေပုံမပြင်းထန်မှုရှိတယ်လို့ဂရင်းနီအမျိုးသားကာကွယ်ရေးတပ် KNDFC ရဲချုပ်ခူရီတူကာကန္ဒရာဒီတိုင်းကိုပြောပါတယ်ရှမ်းပြည်နယ်တောင်ကြီးခရိုင်ညောင်ရွှေမြို့မှာရှိတဲ့ပြည်သူ3ယောက်ကိုစစ်ကောင်စီတပ်ဖွဲ့ကထပ်မံဖမ်းဆီးသွားခဲ့တယ်လို့ဒေသခံတွေကပြောပါရယ်ဧပြီလ5ရက်နေ့မနက်7:00ခွဲအချိန်လောက်မှာညောင်ရွှေမြို့အတွင်းမှာနေထိုင်တဲ့အသက်40ဝန်းကျင်ကိုမျိုးဆိုတဲ့သူကိုစစ်ကောင်စီတပ်ကအိမ်စီးကား3စီးနဲ့နေအိမ်အတွင်းတနက်ပစ်ဖောက်ဝင်ရောက်လာပြန်နောက်ဖမ်းဆီးခဲ့တဲ့အပြင်ကိုမျိုးရဲ့ဇနီးဖြစ်သူနဲ့အမဖြစ်သူကိုလည်းထပ်မံဖမ်းဆီးသွားခဲ့တယ်လို့ညောင်ရွှေဒေသကအမျိုးသမီးတစ်ယောက်ကရှမ်းတန်တော်စင်ကိုပြောပါရယ်သူတို့3ယောက်ကိုစစ်ကောင်စီကဖမ်းဆီးသွားခဲ့ပြီးတဲ့နောက်ညောင်ရွှေမြို့ရဲစခန်းမှာဖမ်းဆီးချုပ်နှောင်ထားတယ်လို့ဆိုကြပါရယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရှမ်းပြည်နယ်တန်လွင်မြစ်အရှိတ်ကမ်းမှာပဲအနေများတဲ့ဝါတပ်ဖွဲ့ UWSA ဟာအခုရက်ပိုင်းအတွင်းမှာရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့တန်လွင်မြစ်အနောက်ဘက်ကမ်းလာရှိုးခရိုင်မိုင်းယော်တိုက်နယ်တဲ့ကိုဝင်ရောက်လာခဲ့ပါတယ်။အခုလိုမျိုး UWSA တပ်ဖွဲ့ကမိုင်းယော်တိုက်နယ်တဲ့ကိုဝင်ရောက်လာတဲ့အတွက်လက်နက်ကင်တပ်ဖွဲ့တွေအကြမ်းဖက်တွေဆက်ဖြစ်လာမှလည်းဒီအကြောင်းနဲ့ပတ်သက်တဲ့သတင်းအပြည့်စုံကိုတော့ရှမ်းတန်တော်စင်ဝိုင်းတော်သူနန်းနောင်နောက်ကမေးမြန်းတင်ဆက်ထားပါတယ်UWSA ဝါတပ်ဖွဲ့လို့အတူကောက်ပြောဆိုနေကြတဲ့ဝါပြည်တွေးစည်းညီညွတ်ရေးတမတော်ဟာအင်အား300နီးပါးနဲ့မုံယော်တိုက်နယ်ထဲကိုဝေရောက်လာခဲ့ပါတယ်။လာရှိုးခရိုင်တန်ရံမြို့နယ်ကနေတဆင့်လာရှိုးမြို့နယ်ထဲကမုံယော်တိုက်နယ်ထဲကိုရောက်လာခဲ့တာလို့ဒေသခံတွေကပြောပါတယ်။အဲ့ဒီလို UWSA စစ်ကြောင်းဝင်ရောက်လာတဲ့အချိန်မှာဒေသအတွင်းလှုပ်ရှားနေတဲ့ဒိုင်းတာလက်နက်ကင်တပ်ဖွဲ့တချို့ကနေမြေအတွင်းကနေဆုတ်ခွာပေးရတယ်လို့လည်းအမည်မဖော်လို့သူအမျိုးသားတဦးကရှမ်းစကားနဲ့အခုလိုပြောဆိုထားပါတယ်။ဝါချမ်ပါခမနနဲ့နံခမတမယောနာနုဖိုက်ပြောခုံးရခမဖတ်တော့ခုံးနဲ့ဝါတဖက်ကတန်ရွေမြင့်အရှိပိုင်းကနေတန်ရန်ဖက်နောင်လန်နောင်ဖာဖက်ကိုကြော်ပြီးတော့အခုဒီမိုင်းယော်ဖက်ကိုရောက်လာတာဝါရီနောင်လန်နောင်ဖာဖက်မရောက်ခင်အဖက်က MNDA တပ်တချို့ကလည်းမိုင်းယော်ဖက်ကိုဆုတ်ခွာလာတာတွေတွေ့ရတယ်။ UWSA ဝါတဖွဲ့ဝင်ရောက်လာမှုကြောင့်လည်းတရရန်မြို့နယ်နဲ့မုံယော်တိုက်နယ်အတွင်းမှာလှုပ်ရှားနေကြတဲ့တအန်းပလောင်အမျိုးသားလွတ်မြောက်ရေးတမတော် TNLA မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တမတော် MNDAA ကိုကန့်တပ်ဖွဲ့တို့ကတတ်ဆုတ်ခွာပေးရတယ်လို့သူကပြောပါတယ်။အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ UWSA တပ်ဖွဲ့ရဲ့လာရှိုးမြို့ဆက်ဆံရေးယုံတာဝန်ခံဦးညီရန်ကိုဆက်တွေ့မေးမြန်းတဲ့အခါမှာတော့ဖြစ်စဉ်အသေးစိတ်ကိုမတိရဘူးလို့ပြောပါတယ်။အဲ့လိုတော့ကျွန်တော်ဒါမျိုးလို့ကျွန်တော်ဌာနချုပ်ကိုဒီသဘောထားဒီကိစ္စရဲ့ကျွန်တော်ဒီချက်ပြန်ပြီးမှခေါင်းဖမ်းပြောင်းကြတာဆက်လက်နေလိုက်အောင်နော်အရင်ပမာကွန်မြူနစ်ပါတီဘကပခေတ်နောက်ပိုင်းမှာ UWSA တပ်ဖွဲ့ကတန်လွင်မြင့်အရှိဖက်ချန်နဲ့မြန်မာတိုင်းနယ်ဆက်မုံတုံမုံဆက်ဖက်မာတာလှုပ်ရှားမှုပြုလုပ်နေတယ်လို့တည်ရပါတယ်လက်ရှိအချိန်မှာတော့မုံယော်တိုက်နယ်အတွင်းမှာရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တမတော် SSPP SSA နဲ့မြောက်ပိုင်းမဟာမိတ်တပ်ဖွဲ့တချို့ကျန်ရှိနေတယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီလို UWSA ဝါတပ်ဖွဲ့ကတန်လွင်မြစ်အနောက်ဖက်ချန်ရောက်ရှိလာတာနဲ့ပတ်သက်ပြီးတော့မဟာမိတ်တပ်ဖွဲ့ဝင်အချင်းချင်းသဘောတူညီချက်ရှိနိုင်တဲ့အကြောင်းရှမ်းပြည်နိုင်ငံရေးအကြောင်းလေ့လာနေသူဦးရဲထွန်းတီဘောကအခုလိုပြောဆိုတုံ့တက်ထားပါတယ်။သူတို့ကဒီနယ်ပေးရမယ်ဒီနယ်ပေးပါလို့တောင်းတဲ့အထက်မှာဒီတန်လျင်မြေဒီအနောက်ဘက်ခြမ်းမပါဘူးဗျ။နန်နေဖြတ်ထွင်ဖို့ပါညာဆိုတော့ရွေချက်တော့ဟုတ်မယ်လို့ကျွန်တော်မထင်ဘူး။သူတို့သဘောတူညီလို့သူတို့ဒီညှိနှိုင်းပြီးတော့ရောတူညီတဲ့နဲ့ဝင်လာတယ်လို့ပဲထင်ပါတယ်။အာရွေချက်ဆုံးဆိုတော့ဒီချမပြရသေးဘူးပေါ့။ UWSA တပ်ဖွဲ့ဟာဒါဟိတာလက်နက်ကင်ခုနှစ်ဖွဲ့နဲ့ဖွဲ့စည်းထားတဲ့ပြည်ထောင်စုနိုင်ငံရေးဆွေးနွေးညှိနှိုင်းရေးကော်မတီ APNCC အဖွဲ့ဝင်လည်းဖြစ်နေပါတယ်။ရခိုင်ပြည်နယ်မှာအပြစ်ခတ်ရက်စဲခဲ့တာကာလအတော်ကြာပြီဖြစ်ပေမဲ့ပြည်သူတွေရဲ့လူမှုစီးပွားရေးဘဝတွေတိုးတက်လာတာမရှိခဲ့ဘူးလို့ဒေသခံတွေကပြောပါတယ်။အခြေအနေတွေကဘာကြောင့်မပြောင်းလဲတာလဲဆိုတာကိုတော့နရင်ဂျရာအေးမြတ်ခိုင်ကစူးစီးထားပါတယ်။စစ်ကောင်စီနဲ့ရခိုင်တပ်တော် AA တို့လူသားချင်းစာနာမှုဆိုင်ရာအပြစ်ခတ်ရက်စဲပြီးလေးလောက်ကျော်ကြာလာပေမဲ့လည်းတပ်ဖွဲ့ကလာအတွင်ပိတ်ထားခဲ့တဲ့လမ်းတွေပြန်ဖွင့်တာကလေလို့စီဝါအင်းဆောင်ပစ္စည်းတည်ယူခွင့်နဲ့ကန့်သက်ခံရစေဖြစ်ပြီးကောင်းမွန်တဲ့ထူးခြားပြောင်းလဲမှုတစုံတရာမရှိသေးဘူးလို့ရခိုင်နိုင်ငံရေးသမားတဦးဖြစ်တဲ့ဦးကောင်တောင်ရွှေကပြောပါရယ်အေးအပိုက်ခဲရဲစီထားတဲ့နောက်ပိုင်းမှာတိုးတက်မှုအနေနဲ့တော့ထူးထူးထွေထွေတော့မရှိဘူး UN INGO အဖွဲ့တွေကတော့အလုံးလုံးခွင့်နည်းနည်းပါးပါးရလာတာတွေ့ရတယ်အဲ့ဒါတခုတော့တိုးတက်တာရှိတယ်လူထုအနေနဲ့အဲ့တိုက်ဒူဒူဒူတွေမရှိသေးဘူးနောက်ပြီးတော့ဒီစေဝါတွေကုံစည်စီစစ်မှုတွေကိုလည်းပိတ်ထားတာတချို့တွေ့ရသေးတယ်အဲဆိုတော့တိုက်တိုးတက်မှုမရှိသေးဘူးလို့ပြောလို့ရတာပေါ့ဒါအပြင်အပြည့်အခက်ရဲစေးပြီးနောက်ရခိုင်ကိုစစ်ကောင်စီဥက္ကဋ္ဌဘူချုံမုံကြီးမင်းအောင်လိုက်သုံးချိန်တိုင်းလာရောက်ခဲ့ပြီးဒေသဖွဲ့မျိုးတိုးတက်ရေးလုပ်ငန်းတွေကိုဆောင်ရွက်ပေးမယ်လို့ပြောဆိုမှုတွေရှိခဲ့ပေမဲ့လည်းရခိုင်ပြည်နယ်နဲ့ဒေသခံတွေအတွက်ထူးခြားကောင်းမွန်တာတစုံတရာမရှိဘူးလို့သူကဆက်ပြောပါတယ်စစ်ကောင်စီအစိုးရပဲဖြစ်ဖြစ်အရင်တော့ကလေရခိုင်ကိုအုပ်ချုပ်ခဲ့တဲ့လူတွေကဒီလိုပဲတွေ့ခွေပြီးမှအုပ်ချုပ်ခဲ့တာရှိတယ်လူတူယုံကြည်မှုကိုတစ်ဖက်လေးနာတမျိုးဖြစ်အောင်အချောင်းကျွန်တော်ဖြစ်အောင်လုပ်ခဲ့တာရှိတယ်အဲအခုအနေထားမှာတော့သူ့လူနဲ့သူလာတာပဲရှိတယ်သူတို့တက်တွေသူတို့ရဲ့အဖွဲ့အစည်းတွေကိုသူလာတာရှိတယ်လူထုကိုသူကအာဒီလိုသူနဲ့နှိမ့်ဆက်တဲ့လူတွေစီးပွားရေးသမားတွေတချို့ကိုမလုံပေးတာပဲဖြစ်တယ်
ဒီနေ့ပေးရမယ်ဒီနေ့ပေးပါလို့တောင်းတဲ့အထက်မှာဒီလူတို့တွေထူးထူးရှားရှားဘာမှမရှိဘူးကျွန်တော်တို့ကလည်းတိတ်မျှော်လင့်လို့မရဘူးအာဒါကတော့အာနာရှင်ကြီးရဲ့လုံယူလုံးစင်နေပါပဲလို့ကျွန်တော်ဒီလိုပဲပြောချင်ပါတယ်ခင်ဗျာ စစ်ကောင်စီကတည်ယူပို့ဆောင်ရေးလမ်းကြောင်းတွေပြန်ဖွင့်ပေးခဲ့ပေမဲ့လည်းနေလုံးစီကနေငွေကြေးပေးကခွင့်ပြုချက်ယူနေရတဲ့အပြင်အစီအစီတင်းကျပ်မှုတွေကြောင့်တခြားပြည်နယ်တွေထက်ရခိုင်မှာကုန်စည်နှုန်းကြီးမြင့်မှုဒဏ်တွေကိုပြည်သူတွေကရင်ဆိုင်နေကြရတာပါလက်ရှိရခိုင်ရဲ့အခြေအနေမှာပက်ပေါင်းစုံကအခက်အခဲအကျက်တွေနဲ့ရင်ဆိုင်နေရစေဖြစ်တယ်လို့စစ်တွေမျိုးကစီးပွားရေးလုပ်ငန်းရှင်တွ
ှရှိတယ်အဲဒီကိုကင်းလုံးအပိုင်းလည်းအကျဲတည်ရှိတယ်ကွန်ပျူတာတွေဘိုးဆောင်တွေအပိုင်းမှာလည်းအကျဲတည်ရှိရပေါ့ထဲဒီလူတည်းရဲ့အလုံးကံကရှိရပါလေအဲလုံငယ်တည်းရတဲ့အခေခံလူသားတည်းရဲ့အလုံးကံကရှိရအခေနေကအများကြီးအခက်ခဲရှိတယ်နောက်ကျမရေးစကူတာမှုအပိုင်းနဲ့ပတ်သက်ပြီးတယ်အဲတော်တော်ကိုအခက်ခဲအကျဲတည်ရှိရCPCD နဲ့တော့ကိုမတန်ဆာအဆနာအတော့အလောက်တက်လာဆို CPCD နဲ့ရှိရတာလူတီဒီစကူတာမူအဘသူစကူတာမူခင်ရင်မူအပိုင်မှာအဲဒီဇရိကခမရလာတို့ပြီးကဘူတာမူခင်ရင်နိုင်ရဆောင်းတော့မရှိအဲနောက်နေတဲ့သူကနေဆိုင်သမောစာတော့ဝေးပါညာတက်ဆိုလို့ရှိတယ်နည်းနည်းအဲဘာခေါ်လဲစီဝါကူတာရင်းနဲ့စာတော့နေတဲ့အလုံးခိုင်ကြည့်ဟိုဖိုက်တဲ့အတွက်သာပါရဲ့အတွက်လူတွေအနေနဲ့တောင်းစားများစွာတောင်းစားရယ်လူကျန်စားရယ်ရမစောအခင်မြေကြီးရဲ့တော်တော်များများကြည်ကြပြန်ပြန်ဖိုက်လာရယ်နိုင်ငံရေးစီးပွားရေးအကျယ်အသေးတွေကြောင့်နေစဉ်လူမှုဘဝလုံခြုံမှုဝန်ရင်းမလုံလောက်မှုတွေရင်ဆိုင်နေကြရပြီးတောင်းရန်စားတော့သူတွေများပြားလာတဲ့အပြင်ခိုးဆိုးလူရဲမှုတွေဟာလည်းနေစဉ်ဖြစ်ပွားနေတယ်လို့သိရပါတယ်ရှင်တနိုင်းလီတို့လမ်းမကြီးတလျှောက်မှာရှိတဲ့ကျေးရွာတွေကတောင်သူဦးရေ800နီးပါးလောက်လေယာစိုက်ပျိုးရေးဘဏ်ကချီထားတဲ့လေယာစိုက်ပျိုးစရိတ်ချင်းငွေတွေကိုပြန်ဆက်ဖို့ဖိအားပေးခံနေရပြီးပြန်ဆက်နိုင်ဖို့အခက်အခဲဖြစ်နေကြပါတယ်အသေးစိတ်ကိုတော့မြကြီးနာသတင်းဌာနကကိုရိုဆန်းကသတင်းပေးပို့ထားပါတယ်ချင်းငွေတွေကိုလွန်ခဲ့တဲ့2020ခုနှစ်ကချေးယူထားကြတာဖြစ်ပြီး2021ခုနှစ်ဖေဖော်ဝါရီလမှာပြန်ဆိုက်ရမှာဖြစ်ပေမဲ့စစ်ကောင်စီကအာဏာသိမ်းလိုက်တဲ့အတွက်မဆက်ပဲအခုချိန်ထိရောက်ခဲ့ကြတာဖြစ်တယ်လို့လီဒိုလာမပေါ်မှာရှိတဲ့ကျေးရွာတရွာနေဒေသခံအမျိုးသားတအုပ်ကပြောပါတယ်။အဲဒီမှာဝါနာကိုနာယုံခါပဲတော့ပြချင်းတဲ့ဆန်တဲ့မုံစားကရှုပ်ကူကတော့ကျန်လို့တဲ့ကြောင့်ချက်ကပန်တဲ့ဆောင်ကြီးမို့CDM ကတော့ညီကတော့မှရောင်ဖြူဖြဲပြီးမှစိုက်ပန်နဲ့ဆိုင်တဲ့သူတွေကလည်း CDM လုတ်တဲ့သူကလုတ်အလုံးဖြူဖြဲဖြစ်သွားတော့ပတ်စံသွပ်ဖို့မဲ့သူတွေကဘယ်သူမှမရဲထိမ့်သိမ့်တဲ့သူတွေကလည်းဘယ်မှာတိမ့်ရမလဲဆိုတာကလည်းဖြူဖြဲတွေဖြစ်နေတော့နားလိုက်ပြီး2022မှာတခါပြန်ပြီးသူတို့အတိုးကောက်ဖို့လုတ်တာနိုင်ငံရေးကပိုရှုပ်လာတော့ပြန်မကောက်တော့ပဲအခု2023မှာကအလုံးအပြီး၃နှစ်စာအတိုးနဲ့အရင်နဲ့ဆက်ဖို့ပြောလာတာဟုတ်တယ်ချင်းဝင်ဆက်ဖို့တောင်းသူတွေအစဉ်တင့်လုတ်ထားတဲ့အချိန်မှာမကောက်ခဲ့ကြပဲစိုက်ပျိုးရေးမဖြစ်ထွန်းလို့အလုံးခဲနေကြတဲ့အချိန်ရောက်မှ၃နှစ်စာအတိုးအပြင်တန်ကျင်းဝင်အထိပါမဆက်မနေရပုံစံနဲ့ဖိအားပေးကောက်ခံတာကြောင့်တောင်သူတွေအားလုံးအခက်ခဲတွေနဲ့ရင်ဆိုင်နေကြရတယ်လို့လည်းဆက်လက်ပြောပါရယ်။ဒါအပြင်မနေ့ကရာဒီဥတုဖောက်ပြန်တဲ့အတွက်ခါတိုင်းနှစ်တွေထက်အထွက်နှုံရော့တယ်လို့စပားစည်းတွေကျသွားတဲ့အတွက်အစင်မပြေမှုတွေကြုံနေကြရတယ်လို့နောက်ထပ်တောင်သူအမျိုးသားတဦးကပြောပါရယ်။ကျက်တယ်လမ်းကကကိရက်မတရားကရောက်တမ်းရလူရရှာတဲ့နာအန်တဲ့ဒီဒီလမ်းတကြောကခြေထားကြပြီဆိုတော့ဆက်ရတော့မယ်ဆိုပြီးရွာကလူကြီးတွေနဲ့တံပင်ပြီးတော့မြို့နယ်ကိုဒီနေ့တော့အရန်အကြက်အသေးဖြစ်တဲ့အတွက်အတူအမြတ်ကိုပဲထဲဖို့ပြောတာလက်မခံဘူးဆိုတော့ဒီနေ့ကတန်ချင်းငွေကပြန်ပါလာတော့ဘလို့မှဆက်နိုင်ဖို့ဘယ်သူမှမရှိဘူးပေါ့တောင်သူတွေအားလုံးရဲ့လေယာဉ်မြေလောက်ပိုင်ခွင့်လက်မှတ်ပုံစံခွန်ကိုစိုက်ပံမှာပဲအပေါင်အနေနဲ့ထပ်ထားရပြီးချင်းငွေမဆက်သူတယောက်ရှိခဲ့ရင်တရွာလုံးကိုပုံစံခွန်ပြန်မပေးဘူးလို့လည်းပြောဆိုထားတဲ့အတွက်ဖိအားများနေရတယ်လို့လည်းဆိုပါရယ်တောင်သူတွေအားလုံးကဒီနှစ်စပါးစိုက်ဖို့လေကိုစတင်ပြုပြင်ရမယ့်အချိန်ရောက်နေကြပြီဖြစ်ပေမဲ့80ရာခိုင်နှုန်းလောက်ကလေမဝင်နိုင်သေးဘူးလို့လည်းသိရပါရယ်လေယာလုတ်ပိုင်ခွင့်လက်မှတ်ပုံစံခွန်ကင်ဆောင်ထားတဲ့တောင်သူတွေကိုမြမလေယာစိုက်ပျိုးရေးဘဏ်ကနေနှစ်စဉ်လေတဧကကိုကျပ်တက်သိန်းနှုန်းနဲ့အများဆုံးကျပ်သိန်း20အထိတလားကိုအတိုးတစ်ကျပ်ခွဲနှုန်းနဲ့ထုတ်ချပေးတာဖြစ်ပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။